ခင်ရနဲ့လေးဂျေးဆိုတာကဒီလိုရခင်ရဒေါ်လာကြီးပေါ်လာတော့ခင်ရဒီဝဲမနော်ခင်ရမျိုးသားကကိုကြီးအဖွဲ့ကြီးနေနဲ့အဲ့ဒါနဲ့ပဲဒေါ်လာကြီးစပ်ဖြစ်တာစပ်ဖြစ်နေရင်းနဲ့အစိုးရတပ်ထဲမှာရှိတဲ့ကရန်ရိုက်ဖယ်တို့ UMP တို့ဘာမှလို့ဖယ်တို့အဲ့အကုန်လုံးကမှခင်ရနေရရှိပြောအနောက်မှာပူလစ်ရဲတွေနောက်မှာဖော်ရက်ကအဲ့လိုကဒီစစ်တော်ကြီးတွေထိနေနေမြန်မာသူတို့ကတ်တီရှိတယ်အဆောင်ကြီးအဲ့ဒါကြီးအကုန်လုံးကနောက်တော့ပါလာတဲ့ခါကျတော့စက်ကလုံးခွေးပြီးမှသူကဘသူ့ကိုမိတ်ပေးရမှမသိတော့ဘူးလေဗျာမသိတော့1949ဟိုမှာကိုသူကြီးတွေသူရောက်ဖွဲ့ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကစက်ကပြန်စုဖို့ဆိုပြီးမှကျွန်တော်ကဗာပြန်လုပ်လဲဆိုတော့ဟိုက PEF ဖြစ်တယ်ခန် I'm foolish ဖြစ်တယ်အာခင်ရတာပေါင်းစုဖို့အဲ့ဒါကိုလုပ်လိုက်ကြလုံးလိုက်မယ်အဲ့ဒီမှာတက်ကမပြည့်မြင်သေးဘူးညနောက်ပိုင်းကျမှကျွန်တော်တို့က53ခုနှစ်မှာကျွန်တော်တို့ကတိတိကျကျအဲ့မှာပေါ်ဒုတိယလမ်းနဲ့ချပြီးတိတိကျလုပ်ခဲ့ခါမှာနော်ကျွန်တော်တို့အများအားဖြတ်မလို့ကြောက်ကြတတ်တော့နောက်ပြီးမှ CNDU ကြည့်ရောက်ခါဆိုရင်အဲ့လိုတက်ကို3မိုင်းခွဲလိုက်တာအဲ့ဒီတုန်းကတော့ကျွန်တော်တို့ကလက်ဝဲဆန္ဒ KPL ကိုခေါ်တယ် Kenyan People Liberation Army အဲ့လိုလုပ်ပြီးမှလုပ်လာတော့အဲ့ဒါက53မှာလောက်တော့ဒါပေမဲ့အဲ့ဒီ53ကွန်ဂရက်မှာတင်တာတင်လို့မရဘူးသူများပယ်ချတယ်56ကျမှအဲ့ဒါကိုတင်လို့ရတာတင်လို့ရတော့အဲ့ဒီမှာ KPL တို့ KPG တို့အဲ့ဒီမှာဖွဲ့စည်းတည်ထောင်မှာတိုင်းနေခွဲတယ်တိုင်းနေမှာစစ်စုံနေခွဲတယ်စစ်စုံနေမှာတော့တပ်မဟာတွေပြန်ခွဲတယ်အဲ့ဒါတွေကအများကြီးအဲ့ဒါတွေလုံးပြီးမှကျွန်တော်တို့ကအဲ့ဒီမှာ KPG ရှိတဲ့ Government Gold Body ကိုတန်ချတာကျွန်ပြီးအဲ့ဒီကနေခိုင်ခိုင်မာမာ56ခုနှစ်စပြီးမှလုပ်တာအဲ့တော့အဲ့ဒီတော့တတ်မတော်ကတကယ်က KPL ဆိုတဲ့တတ်မတော်ကစပ်ဖွဲ့တာ56မှာကွန်ဂရက်ကအတိမပြူတာ TEF ဆိုတော့ကျွန်တော်တို့ကဒီကြားကာလမှာဖွင့်တည်လိုက်ခဲ့တာအဲ့တော့အတိမပြူရဲ့မပြူရဲ့တော့ရှင်းရှင်းချာချာမရှိဘူးသူမသူတို့ကအဲ့တတ်တယ်ကိုပြန်ပေါင်းလိုက်တာတတ်တယ်ပေါင်းမှဘုသူမင်းမောင်ပြန်ခိုင်ခိုင်လာရဘုသူမင်းမောင်ကကရန်ဒရဆရာတည်မှုကိုအဲ့တော့အဲ့ဒီကသူ့ကိုပြန်ခိုင်ခိုင်လိုက်တာအရာကြီးအဲ့နောက်ပိုင်းကျမှ56မှာကွန်ဂရက်မှာတစ်ခါပြန်ပြီးမှ KPL ဆိုတာလောက်တာ KPL ရနေ KNL ကိုပြောင်းလာတာကျွန်တော်တို့ဟာ KPL ဆိုတာလက်ဝဲဆန်နဲ့ကွန်မြူနစ်ဆန်နဲ့ KPL မျိုးက KNL လို့ဆိုတာ1950လေးဟိုဟာဥတည်မြောက်ကွန်ဂရက်ကျမှ KNL ဆိုတာဒီကနေ့ဒီတာဖြစ်လာတာအဲ့ဒါပဲအထူးချုပ်ကတည်းကနော်